iPhone user တွေအနေနဲ့ YouTube video တွေကို download ဆဲဖို့အတွက်အဆင်ပြေတဲ့ application ရှာမတွေ့တဲ့အခါ Ryan က Telegram ကနေတစ်ဆင့် YouTube video တွေကို download ဆဲလို့ရမယ်။ဒီလမ်းကောင်းလေးတစ်ခုကိုပြပြပေးသွားမှာမလို့ဒီ view လေးကိုစုံကြည့်လိုက်ပါနော်။အဆုံးအနေနဲ့ Ryan တို့က Telegram နေပြီးတော့မှ search bar မှာ @Godzilla dashboard ဆိုပြီးရှာလိုက်မယ်။ Ryan ကတော့အရင်ရှာထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်လေးကိုပဲတစ်ချက်ဝင်လိုက်မယ်။ပြီးရင်တော့ restart bot လေးကိုတစ်ချက်နှိပ်လိုက်မယ်။ပြီးရင် language နေရာမှာ Ryan က English ကိုရွေးလိုက်ပါမယ်။ဒါတွေအားလုံးပြီးသွားပြီဆိုရင်တော့တစ်ချက်ထွက်ပြီးတော့မှ Ryan တို့ YouTube တွေကိုတစ်ချက်ဝင်လိုက်မယ်။ပြီးရင် YouTube ထဲမှာရှိရဲ့ကို download ဆွဲခြင်းနဲ့ပေါ့နော် video လေးကိုတစ်ချက်ရှာလိုက်မယ်။အဲ့တော့ဆိုပါစို့ Ryan ကဒီ video လေးကို download ဆွဲခြင်းနဲ့ဆိုရင်ဒီ video လေးကိုတစ်ချက်ဝင်ပြီးတော့ဒီဘက်ဘေးတောင်မှာရှိနေတဲ့အဆက်လေး30ပေါ့နော်။အဲ့ဒါလေးကိုတစ်ချက်နှိပ်ပြီးရင်ဒါလေးကိုတစ်ချက်ထောက်ပြီးတော့မှ Ryan တို့ Telegram လေးကိုတစ်ချက်ရှာလိုက်မယ်။ပြီးရင်တော့စောနနှုံးကဒီ channel လေးကိုပေါ့နော်တစ်ချက်ထောက်ပြီးတော့မှ set နှိပ်လိုက်မယ်။ Okay ဒါဆိုရင်တစ်ချက်ထွက်ပြီးတော့မှ Telegram နဲ့ဝင်လိုက်ပါမယ်။ပြီးရင်တော့ကို download ဆွဲခြင်းနဲ့ပေါ့နော် resolution တွေအကုန်ကျလာမှာပေါ့။အဲ့တော့ Ryan က360လေးကိုပဲတစ်ချက်ထောက်ပြီးတော့မှ download ဆွဲလိုက်မယ်။ခဏလေးတော့စောင့်ပေးရမယ်ပေါ့နော်။ Okay ပြီးရင်သူက auto download ဆွဲပြီးနေဆိုတော့ခဏလေးစောင့်လိုက်မယ်။ download ဆွဲပြီးသွားပြီဆိုလို့ရှိရင်တော့ item ကိုတစ်ချက်ဝင်ပြီးတော့ပဲဒီကောင်လေးကို save video လေးတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်တော့ video အားလုံးကို save သွားမှာပဲဖြစ်ပါတယ်။ဒါဆိုရင်တော့ YouTube video တွေကို Telegram application လေးသုံးပြုပြီးတော့မှအဆင်ပြေပြေနဲ့ download ဆွဲလို့ရသွားမှာပဲဖြစ်ပါတယ်။ဒီလိုမျိုးတည့်ရ review လေးကို YouTube မှာကြည့်ချင်နေဆိုရင်လည်း Ryan ရဲ့ YouTube channel လေးကို subscribe လုပ်ထားပြီးမှကြည့်တာလို့လည်းရပါတယ်။နောက်တစ်ပတ်ရဲ့ iWatch review တွေမှာပြန်နေကြမယ်နော်။ Bye bye